แกแมสเมียนมวยดีตะคอกกบาดลอกี้ตั้วซีซั่นมาเบ้อขอตั้วมาเลยเค้าอะคูตะคอกกะดิอุยอปากะดิตะเสยยี้ปวยรอตะคูซีโอตั้วจิมมาเรเช่เดนมาร์กနိုင်ငံကနစ်စဗီလ်ဆိုတဲ့မြို့မှာကြောက်เสียမကောင်းဆိုတာတစ်စီကြီးတွေရဲ့အကြောင်းကိုပြောเสียပွဲတော်လုပ်ပြီးတော့မှဒီကဘာလှခီးတဲ့တွေကိုဆွဲဆောင်နိုင်ဖို့လို့စူးစမ်းနေပါတယ်ကဘာအကြီးဆုံးတစ်စီကြီးပွဲတော်လို့ဆိုတဲ့နစ်စဗီလ်မြို့ကတစ်စီကြီးပွဲတော်မှာဒီသူတို့ဒဏ္ဍာရီပုံပြင်တွေတဲကရုပ်ဆိုးဆိုးနဲ့ကြောက်เสียကောင်းတဲ့တစ်စီကြီးတွေကိုမြင်ရဖို့အတွက်အခုပဲဒီကဘာတလောက်ခီးတဲ့အစီအစဉ်ကနေပြီးတော့တွားကြည့်ကြရအောင်ပါရှင်ဒန်မတ်နိုင်ငံကိုပင်ဟေဂန်မြို့တော်ရဲ့အနောက်တောင်ဘက်ကားနဲ့တနအီကျော်လောက်သွားရင်ရောက်တဲ့ Nisville မြို့လေးမှာ Troll လို့ဒေသခံတွေခေါ်ကြတဲ့တဆေကြီးတွေကိုမြို့လေရှင်ပြင်းမှာကိုမြင်တွေ့ရနိုင်ပါတယ်။စိတ်ဆိုးနေတဲ့တဆေကြီးတကောင်ကြောင့်ဒီမြို့ပတ်လည်ကတောတောင်တွေဖြစ်ပေါ်လာတာလို့လည်းအဆိုရှိပါတယ်။မြို့ရဲကဖျားချောင်းခေါင်းလောင်းတံတွေကြောင့်နားညီးစိတ်ဆိုးနေတဲ့ Flasa ဆိုတဲ့တဆေကြီးကသဲတွေနဲ့ဖျားချောင်းတွေကိုမြေဖို့ဖို့အလားလမ်းမှာသဲအိတ်ကြီးပေါက်ကြပြီးတော့အထဲကကျလာတဲ့သဲတွေကမြို့ပတ်လေကတောင်ကုန်းတွေတောင်ကျောတောင်ရိုးတွေဖြစ်လာတဲ့ဆိုတဲ့ဒဏ္ဍာရီပုံပြင်ရှိပါတယ်။ဒီဒေသဘက်ကဖျားကျောင်းတွေထဲမှာ1668ခုနှစ်လောက်ထဲကထွင်းထူထားတဲ့တဆေကြီးတွေရဲ့ရုပ်ပုံတွေကိုလည်းမြင်တွေ့ရပါတယ်။1800ပြည့်နှစ်ပိုင်းတွေတုန်းက Little Mermaid, Ugly Duckling စတဲ့ကဘာကျော်ကလေးပုံပြင်တွေကိုရေးသားခဲ့တဲ့ Denmark စာရေးဆရာကြီး Hans Christian Andersen ရဲ့ဒဏ္ဍာရီပုံပြင်တွေထဲမှာလည်း Denmark ကတဆေကြီးတွေရဲ့အကြောင်းပါပါတယ်။ Det går meget langt tilbage.H.C. Andersen tror jeg også du kender. Hans Christian Andersen ရဲ့ဒဏ္ဍာရီပုံပြင်အတွက်မများတဲ့မှာတဆေကြီးတွေအကြောင်းထည့်ရေးထားတာသိကြမှာပါ။ဥပမာဒီ The F Mount ဆိုတဲ့ပုံပြင်တို့ The Snow Queen ဘယင်မလေးမင်းနှင်းဖြူပုံပြင်တို့တခြားပုံပြင်အတွက်မများတဲ့မှာတဆေကြီးတွေရဲ့အကြောင်းတွေပါပါတယ်။နောက်ရိုးရာပုံပြင်အတွက်မများတဲ့မှာလည်းတဆေကြီးတွေအကြောင်းကိုပြောထားကြပါတယ်။ဒန်မတ်နိုင်ငံရဲ့ဒဏ္ဍာရီပုံပြင်တွေတဲကတဆေကြီးတွေရဲ့အကြောင်းကပ္ပတခြားနိုင်ငံတွေကလူတွေသိနိုင်ကြဖို့အတွက်ကပ္ပအကြီးကျယ်ဆုံးတဆေကြီးပွဲတော်ကိုအောက်တိုဘာလကုန်ပိုင်းမှကျင်းပနေတာ2016ခုနှစ်မှာ3ချိန်ရှိသွားခဲ့ပါပြီ There's no other place in the world you have so lot of a big troll festival like Nisville so when you are here about some Nisville မြို့မှာလို့တဆေကြီးပွဲတော်မျိုးကပ္ပတခြားဘယ်နေရာမှမရှိပါဘူးဂျာမနီလို့ပြောလိုက်လို့ရှိရင်ဘီယာပွဲတော်ရှိတယ်ဆိုတာသိကြတယ်တခြားနိုင်ငံတွေမှာဆိုလဲလူသိများတဲ့ပွဲတော်တွေရှိကြတယ်ဗျ။အဲဒါကြောင့်ကျွန်တော်တို့ဒီ Nisville မြို့လို့ပြောလိုက်ရင်တဆေကြီးပွဲတော်ဆိုတာရှိတယ်။တဆေကြီးတွေနဲ့ဆိုင်တဲ့သမိုင်းတွေရှိတယ်ဆိုတာကိုကဘာလက်ခီးတဲ့တွေသိသွားပြီးတော့လာကြဖို့မျှော်လင့်ပါတယ်။တဆေကြီးတွေဆိုတာနည်းနည်းတော့ကြောက်စရာကောင်းဝင်ပေမဲ့သူတို့အကြောင်းသိရတာလဲပျော်စရာကောင်းတယ်ဆိုတာလူတွေကိုသိစေချင်ပါတယ်။ Nisville မြို့မှာ၄ရက်ကြာကျင်းပတဲ့တဆေကြီးပွဲတော်မှာတဆေကြီးတွေလို့ဝှစ်စားထားကြသူတွေ၊ဂီတအကားတို့နဲ့ဖျော်ဖြေသူတွေ၊စီတန်းလှည့်လည်ပွဲတွေကိုမြင်တွေ့ရမှာဖြစ်ပါတယ်။It's the biggest troll festival in the world because there come a lot of trolls here to Nisville. They have ဒီပွဲတော်ကကမ္ဘာပေါ်မှာအကြီးဆုံးတဆေကြီးပွဲတော်ဖြစ်ပါတယ်။ Nisville မြို့စီကိုတခြားကတဆေကြီးတွေလည်းအများကြီးလာကြတယ်။ TV ပေါ်မှာဒီပွဲတော်အကြောင်းတွေ့လို့လာကြတာပါ။နေရာတိုင်းမှာပုံစံမျိုးစုံနဲ့တဆေကြီးတွေကိုတွေ့နိုင်ပါတယ်။ Denmark မှာလူတိုင်းသိကြတဲ့ Splatin Patton မကောင်းဆိုးဝါးတဆေမာကြီးလို့သူကဝတ်ဆင်ထားတာပါ။ပွဲတော်ကျင်းပတဲ့ရက်တွေမှာညဘက်ဆိုရင်အခုလိုလူသိများတဲ့တဆေကြီးတွေရဲ့အကြောင်းဆက်လန်းတွေကိုမြို့လေရင်ပြင်အဆောက်အဦနေရာတွေမှာသုံးဖက်မြင် 3D slide မီးတွေထိုးပြီးတော့ပြသပါတယ်။ Well I think it's very exciting. Everyone here is တိတ်ဆိတ်လို့ရှာဖို့ကောင်းပါတယ်။ပွဲတော်ထဲမှာပါတဲ့လူတိုင်းတည်တည်ချာချာစီစဉ်လှုပ်ထားကြတာပါ။ကလေးတွေအတွက်ရောလူကြီးတွေအတွက်ပါပျော်စရာပွဲတော်တစ်ခုပါ။ဒန်မတ်နိုင်ငံကဒဏ္ဍာရီပုံပြင်တွေရိုးရာပုံပြင်တွေထဲမှာပါတဲ့တဆေကြီးတွေတိုင်းကကြောက်စရာကောင်းကြတာမဟုတ်ပါဘူး။နောက်ဒေသအပေါ်လိုက်ပြီးတော့တဆေကြီးတွေရဲ့ရုပ်ပုံသွင်ပြင်တွေကလည်းကြွားချကြပါတယ်။လူကြီးလူငယ်မရွေးသိကြတဲ့တဆေကြီးတွေရဲ့အကြောင်းကို Nisville မြို့မှာအခုလိုပွဲတော်မျိုးကျင်းပပြီးလူအများပိုသိအောင်လုပ်ခြင်းဖြင့်ကမ္ဘာတဝန်းခါခီးသွွားဧည့်သည်တွေကိုမြို့စီလာအောင်ဆွဲဆောင်နိုင်မယ်လို့ Nisville မြို့ခံတွေကမျှော်လင့်နေကြပါတယ်ရှင်။